ก็ว่าบ่ชะละกองแซมเปิ้ลนี้ปะเกเรบ่เนาะไอ้นี่แซมเปิ้ลนี้มาอะมาปะเกเรแซมเปิ้ลนี้มาဆိုလို့ရှိရင်ပေါ့เนาะဒီဒါအများကြီးပဲရှိသေးတယ်ပေါ့เนาะအများကြီးပဲရှိသေးတယ်ပြเสียဆိုလို့ပေါ့เนาะဒါပေမဲ့ဒါကဒီမှာလဲတော်တော်လေးများများလေးလဲဖြစ်နေပါပြီအဲ့တော့အမပြောစင်တာကလုပ်ငန်းတစ်ခုနဲ့တစ်ခုကနေချာမတူတဲ့အခါကျတော့ရောက်လာဟိုဥစားကိုကြုံတွေ့လာမဲ့ expand နေ income နေတဲ့မှာ fair အကုန်လုံးอ่ะဗောနော် fair asset တွေဆိုလဲတူမှာမဟုတ်ဗောနော်မတူနိုင်ဘူး expand နေဆိုလဲတူမှာမဟုတ်ဗောဥမာဆိုလို့ရှိရင် construction ရဲ့ expand နဲ့ yield trading နဲ့ expand နဲ့မတူတဲ့လိုမျိုးဗောအဲ့တော့ expand နေလဲတူမှာမဟုတ်ဘူးဗောနော်အဲ့တော့အမကပြောချင်တာကဘလို့ပဲတူတည်ဖြစ်စေမတူတည်ဖြစ်စေဗောနော်အမတို့ကဘာလေးကိုခွဲတတ်ရမလဲဆိုလို့ရှိရင်ဗောနော်အခုဒီမှာအမပြထားတဲ့အတိုင်းဒီဟာကแคปเตล่ะดาเนชาลูกขอราบ่เนาะแคปเตลเนชาล่ะดาဆိုလို့ချင်းဒီဇယိတ်တစ်ခုပေါ့ဟောပေါ့เนาะဒီ transition တကြောင်းကแคปเตลเนชาဆိုလို့ရှင်အမတို့ကแคปเตลတဲ့ကိုသွားมาပေါ့เนาะแคปเตลဆိုတာကအလုံးနဲ့တည်ကြတဲ့အတိုင်းပဲ fair asset ဒီ balance sheet ရဲ့ပေါ့เนาะ credit ပဲအချမ်းမှာရှိတယ်ပေါ့เนาะแคปเตลအဲ့လိုမျိုးလေးပေါ့ဘယ်แคปเตลเนชาဆိုလို့ရှင်ကျင်းသေး balance sheet ရဲ့ credit ရဲ့ပဲအချမ်းမှာရှိတယ်ပေါ့နောက်တစ်ခါကိုတုံးလိုက်တဲ့အတုံးက current assets လား current assets လား current liability လားအဲဒါက expense လားဒါက fair asset လားเนาะဒါက purchase လားဒါက sale လားဆိုတာကိုကိုကတည်တည်ကြကြလေးခွဲနိုင်ပြီဆိုလို့ရှိရင်ဘယ်လို transition မျိုးပဲလာလားကိုကအစဉ်ပြေပြေနဲ့ဒါကိုဟိုကိုရဲ့စည်းရင်းကိုဆွဲလို့ရတယ်ပေါ့เนาะအဲ့တော့အမကအမပေါ့အဲ့ဒီဟာကဘယ်လိုမျိုးကြည့်တာလဲဆိုတော့ဥမာအမကဟွာလေးတစ်ခုပြမယ်ပေါ့နော် insert ကနေပြီးတော့ device stack ဒီအဓိကတော့အဟွာပေါ့ balance sheet လေးတစ်ခုပြမယ်ပေါ့နော် balance sheet အဲ့တော့ဟိုက nature တွေကိုဘယ်လိုခွဲလဲဆိုလို့ရှိရင်ဥမာပေါ့ဒီ assets ဒီဟာတစ်ခုက assets လာပေါ့เนาะအမ land building တစ်ခုဝယ်လိုက်မယ်ဆိုရင် all chain တွေဒီဟာက fair assets ပေါ့เนาะ non current assets fair asset ပေါ့သူ့ကိုတင်ငါ depreciation ချရမယ် or furniture တွေဝယ်လိုက်ပြီဆိုရင် okay ဒါကတော့ furniture ဆိုလို့ရှိရင်ဒါက fair assets ပေါ့เนาะသူ့ကိုတင်ငါ depreciation ချရမယ် machinery ဝယ်လိုက်မယ်နောက်တစ်ခါ investment တွေလုပ်မယ်ပေါ့เนาะအဲ့ investment ဆိုတာကတော့ကိုကနေပြီးတော့ဟွာပေါ့သူများစီမှာသွားပြီး invest လုပ်တာမျိုးပေါ့နော်အဲ့ဒါမျိုးကြီးလုပ်မယ်ဆိုလို့ရှိရင်ဒါ current assets တွေပေါ့နော်အဲ current assets တွေပေါ့ land and building ဆို fair asset furniture and fixture တို့ machinery တို့ဒါတွေ fair asset ပေါ့နော်နောက်တစ်ခါ inventory တွေပေါ့ debtor အခုကမှတော့ debtor ပေါ့ဥစားအရင်တော့ကတော့ debtor ပေါ့နောက်ကြတော့ receivable ပေါ့နောက်ခုနောက်ပိုင်းကျတော့ AR ဆိုပြီး account receivable တွေရှိမှာပေါ့အဲ့တော့အမကပြောချင်တာကဟိုတခုခုကိုကြည့်လိုက်ပြီဆိုလို့ရှိရင်ဒါက current assets လား non current assets လားเนาะနောက်တစ်ခုဒါက equity လားเนาะဒါကဟို liability လားဟိုဒါက non current liability လားဒါက current liability လားဒါမျိုးကိုအမတို့ကခွဲခြားပြီးတော့ account တွေကိုခွဲခြားပြီးသိရမယ်ပေါ့เนาะเดี๋ยวมันมีมาซุโลอม่าดีกองนี้ก็ปะมั้ยบ่ถ้าแลดีมาแลอม่าปะท่าบาเดดีกองแลบิลดิ้งเลียฟิแอสเซทเนาะฟิแอสเซทฟิแอสเซทดิแล้วก็ออฟฟิศรีโนเวชั่นก็ฟิแอสเซทแพลนเมชินเนอรี่ฟิแอสเซทเฟอร์นิเจอร์ฟิตติ้งเซทฟิแอสเซทคอมพิวเตอร์แอนด์ปาริปิเกียฟิแอสเซทซอฟต์แวร์ไลเซนส์นี่ฟิแอสเซทออฟฟิศอิควิปเมนต์นี่ฟิแอสเซทมอเตอร์บิเกียมอเตอร์บิฮิเกียฟิแอสเซทบ่เนาะอะแล้วฟิแอสเซทเนเจอร์อม่ารู้ก็ติยามั้ยแล้วก็การ์เรนท์แอสเซทဆိုလို့ရှင်การ์เรนท์เรซีเวอร์อะเคาท์เรซีเวอร์တွေเนาะ debtor တို့ customer အဲ့ဒါတွေပေါ့เนาะပြီး other receivable တွေ rented deposit တွေ prepaid expense တွေเนาะအဲ့ဒီထဲမှာအမကဒီ rented deposit ကိုတော့အမကဘယ်လိုထားလိုက်မလဲဆိုလို့ရှိရင်ဒါ prepaid rent ပေါ့เนาะဒါ rent လေးတစ်ခုထည့်ထည့်လိုက်ပြီပေါ့ဒီအခုအမ rent တစ်ခုငားထားတာရှိလို့ပေါ့เนาะနောက် prepaid expense ဆိုတာ prepaid expense ဆိုတာကြိုပေးထားတဲ့ဈေးရိတ်တွေပေါ့ဒီက rented deposit ဆိုတာတော့တစ်ခါတစ်လေကြလို့ရှိရင်အမတို့ကအိမ်ခန်းတွေပိုင်းငားလို့ရှိရင် deposit တင်ရတာပိုင်းရှိတယ်အဲ့ဒီလိုဟာတွေကကြတော့အချိန်တန်ပြန်ရမှာပေါ့ဒါမျိုးတွေကကိုယ်ပစံဖြစ်တဲ့အတွက် current assets out ထဲမှာထည့်တယ်ပေါ့နော်အဲ့လိုဟာတွေနောက်တစ်ခါ private insurance တွေ insurance ဆိုရင်တစ်နှစ်စာဟိုတစ်နှစ်ကလည်းမှရှင်းပြီးခဲ့ပြီပေါ့နော်တစ်နှစ်စာမှာလို့ insurance တွေတစ်နှစ်တစ်ခါဟွာဖြစ်တယ်အမတို့ကတစ်လတစ်ခါပဲပို့ဆွဲမယ်ဆိုလို့ရှိရင် insurance တွေကိုစနစ်နဲ့စားပြီးတစ်လတစ်ခါ
คว้าแทมเบอนะถ้าว่าจะจะพูดสิทธิ์ได้ยังโอ้ตอนนี้อากงลงเชื่อเชื่อปากแกปีไปเนาะแล้วอะไรเดี๋ยวอากงลงอ่ะพาริเลยส่วนการเนี่ย access ดีว่าแล้วมาลูกอ่ะ free access ดีกว่าที่ยามเองที่หากา free access ละ transition จังด้วยวิสุยถ้าพาเลยบ่ได้ป่ะเนาะไอ้ใจกับ free access ละการเนี่ย access ละนะถ้า liability บ่ account payable supplier ดีบ่ other payable accrue shorten loan นี่ long term loan นี่ป่ะเนาะ liability มามาดีกันว่าcurrent liability short term loan ที่ตะเนี่ยด้วยเนาะโอ้ไปยามเลยสุดแล้วหาริอ่ะဥစ္စာ liability ดิปะเนาะ short term loan long term loan ก็တော့ long term ဒီကောင်ကတော့ဗာလဲဆိုရင် current liability long term liability ပေါ့ဒီကောင်က long term loan က long term liability ပေါ့เนาะနောက်တစ်ခုကကြာတော့ capital ပေါ့ capital ရဲ့အောက်မှာဒါဥစ္စာပေါ့ retain earning ပေါ့ retain earning ကကြာတော့သူကအဲဒီဟာကဒီအမျက်တွေအကုန်လုံးကိုသူကပေါင်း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 သွားမှာပေါ့เนาะအဲ့ဒါတွေအကုန်လုံးကို retain earning ပေါ့เนาะဒီကောင်ကတော့ capital တို့ဟိုပြဖို့ retain earning လို့ပဲအမှားထည့်လိုက်မယ်ပေါ့နော်နောက်တစ်ခုကကြတော့ sales ပေါ့ဒါကတော့အဲ့ဒီ sales တွေပေါ့ဒီကတော့ဟို sales type ပေါ့နော်ဒါ sales ဆိုလို့ရှိရင်ဘာတွေရှိမလဲ sale local တွေရှိမလဲ return sale return တွေရှိမလဲပေါ့တကယ်တော့ဒီ sale return ကကြတော့သူက debit side ပဲဒါပေမဲ့သူကဘယ်မှာပဲရှိလဲဆိုလို့ရှိရင်ဒီဟိုဟာပေါ့ sales ရဲ့အောက်မှာနှုတ်ပေးတာမလို့အမှဒီအောက်မှာထည့်ထားပေါ့နောက်တစ်ခါ purchase တွေရှိမလဲနောက်တစ်ခါ expand တွေရှိမလဲပေါ့နော်အဲ့တော့အမကပြောချင်တာကကြတော့အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့ nature တွေကကြတော့ fair asset တွေ current assets တွေ current fair asset ရှိမယ် current asset ရှိမယ် current liability ရှိမယ်เนาะแล้วနောက်တစ်ခါဟို capital ရှိမယ်ပေါ့ဒါက balance ရှိမှာသွားတာဟို sale ရှိမယ် purchase ရှိ sale ရှိမယ် cost of sale ရှိမယ်ပေါ့เนาะ sale ရှိမယ် cost of sale ရှိမယ်ပြီးလို့ရှိ expense ရှိမယ်ဒါကဘယ်မှာသွားလဲဆိုလို့ရှိရင် profit and loss အောက်မှာသွားတာပေါ့အဲ့တော့အမကဒီနေရာလေးမှာပေါ့ဒီဟာလေးကို type လေးခွဲဒီနေရာလေးမှာထပ်ပြီးတော့ဒီအခုလက်ရှိနားထောင်နေတဲ့ကလေးတွေကိုနားထောင်နေတဲ့သူတွေပေါ့နော်ဒါကတော့ senior တွေအတွက်ဆိုရင်တော့အရန်လွယ်မှာပါနားထောင်နေတဲ့သူတွေဆက် sales PSS ဆိုရင်အမတို့ကဘယ်လိုသွားလဲဆိုရင် balance sheet ရဲ့ဝင်နေ PSS balance sheet ရဲ့ဝင်နေဆိုအမဒီလိုလေးပြထားလိုက်မယ်ပေါ့ဒါဘယ်လိုသွားမလဲဆိုတာအမတို့ balance sheet ဆွဲလွှဲခြင်းဒီမှာ balance sheet လို့ရေးထားတဲ့ဟာတွေအကုန်လုံး balance sheet အောက်ကိုအမတို့သွားပေးလိုက်ရင်ပြီးပြီပေါ့နော်အခုဒီကောင်နေဆိုရင် PSS ဖြစ်တဲ့အတွက် balance sheet ကိုသွားမယ် current assets ဖြစ်တဲ့အတွက်လည်းသူကဘယ်လိုလဲသွားမလဲဆိုရင် balance sheet ကိုသွားမယ်နော် balance sheet ကိုသွားမယ်နောက်တစ်ခါ current liability တွေလည်းဘယ်လိုသွားမလဲဆိုလို့ရှိရင် current liability long term liability တွေလည်းဘယ်အောက်ကိုသွားမလဲဆိုရင် balance sheet ကိုသွားမယ် capital ဆိုလည်း balance sheet ကိုသွားမယ်ဟော sales တို့ဘာလို့ကြတော့ P&L ကိုသွားမယ်ပေါ့နော် sales ကကြော P&L ကိုသွားမယ်နောက်တစ်ခုကကြတော့ purchase ဆိုလည်း P&L ကိုသွားမယ်သူက purchase ပေါ့ P&L ကိုသွားမယ်အခုက expand နေဆိုလဲ expand နေဆိုလဲ pnl ကိုသွားမယ်ပေါ့ဒါကတော့မျိုးလုံးထဲမှာဒီ profit and loss ဆိုလို့ရှိရင်ဘာတွေပါမလဲ sales ရှိမယ်အောက်က purchase ရှိမယ်ဟို purchase တမျိုးတွေမဟုတ်ဘူးเนาะသူက cost sales ဖြစ်တဲ့အတွက် closing inventory တွေပါမယ် opening inventory တွေပါမယ်ပေါ့အဲ့ဒါတွေကိုသူက cost sales sales တဲ့ကနေ cost sales ကိုနှုတ်လိုက်လို့ရှိရင်သူက gross profit ရအောင်เนาะအဲ့လိုမျိုးဆိုတော့အဲ့ဒါတွေအကုန်လုံးကဒါ purchase တဲ့ပေါ့เนาะဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အမကဒီဟာလေးကိုဒီဟာလေးကိုပါပေါ့နော်ဒီသူ့ရဲ့ type လေးတွေဥစားဖြစ်နေလို့နည်းနည်းဒီဟာလေးဟောလောက်လိုက်မယ် blue height ကိုနည်းနည်းပြင်လိုက်မယ်ပေါ့နော် sorry ဟုတ်ပြီအားဆိုလို့ရှင်ဒီပုံစံလေးပေါ့အမကဒါလေးတွေဖြုတ်လိုက်မယ်ဒါလေးတွေဖြုတ်လိုက်မယ်ဟုတ်ပြီအဲ့ဆိုရင်ဒါလေးတွေကိုအခုဒီမှာဆိုလို့ရှိရင်ဒါဆိုရင်အားလုံးဒီမှာပေါ့နော်အဲ့ဒါမျက်စိရှုံမှာဆိုလို့ပိတ်ထားလိုက်မယ်ပေါ့နော်အဲ့တော့အဲ့ဆိုလို့ရှိရင်အမတို့ဒီမှာကြည့်လိုက်ဒါဆိုလို့ရှိရင်နော် fit ဒီမှာ type တွေဆိုရင် fit capital ရှိမယ်အမကခုနက liability အောက်မှာရှိတယ်ဟာကို long term liability ဒါလေးကတော့ long term ခုနလေး long term liability ဒီဟာလေးပဲပြည့်ရေးလိုက်ပါမယ်နော် long term liability နော် long term liability အဲ့ဆိုလို့ရှိရင်အမတို့ကဒီမှာ balance sheet လေးကိုအမတို့ fitter လေးစီကြည့်လိုက်လို့ရှိရင်သူ့ထဲမှာဘာတွေပါမလဲဆိုလို့ရှိရင်ကြည့်လိုက်အဲဒီမှာ
กับเดียปาเมกับเดียสุเลเบลันชีเดมาปาเรคาร์เรนเซเบลันชีเดมาปาเรฟีเอเซเบลันชีเดมาปาเรไลเบลิตี้เบลันชีเดมาปาเรลองเดนไลเบลิตี้เบลันชีเดมาปาเรรีเทนแอนนี่เบลันชีเดมาปาเรปะเนาะแล้วก็มาดูอ่ะโปรฟิตลอสเลโอฟิตาเลสิจิไลเมซะโลชิบาริปาเมซะยิงเอ็กซ์เพนนี่ปาเมเนาะปาร์ชิสติปาเมซิสติปาเมปะเนาะอะล่ะก็โปรฟิตลอสปะเนาะโหอินเวนทอรี่ก็สอเสียแล้วแต่ๆหว่าลงออกมาปะเนาะตัวเนเน่တော့อะกองนี่ก็เนเน่တော့ยาวเลยปะเนาะบาไม่รู้เลยสออม่าก็อินเวนทอรี่อินเวนทอรี่แล้วแท้ออกมาปะเนาะอินเวนทอรี่แล้วแท้ออกมาสอแล้วอม่ารู้ก็ซะพี่တော့ตู่ดีมาปะโอเคဒီမှာစပြီးတော့အမားတို့က transition တွေ့ပြီပေါ့နော် capital introduce ဆိုပြီးတော့ဒါဆိုလို့ရှိရင်အမားတို့ကဘယ် account နဲ့ကိုသွားရမလဲဆိုလို့ရှိရင်ဒါ cash account မှာ intro capital introduce ဖြစ်တဲ့အတွက် cash account မှာ debit နဲ့သူ့ရဲ့သက်ဆိုင်ရာ account credit ပေါ့ဒါဆိုရင် cash account မှာ debit ကဒီမှာဝင်သွားပြီဆိုလို့ရှိရင်သူ့ရဲ့သက်ဆိုင်ရာ account ကဘာ account လဲဆိုရင် capital account ပေါ့နော် CAPIT capital account မှာအမားတို့ကဘယ်လိုသွားမလဲဆိုရင် capital account မှာသူက credit သွားမှာ哦ဒါဆိုလို့ရှိရင်အမားတို့က capital account လေးကိုတိဆောက်လိုက်မယ်ပေါ့တိဆောက်လိုက်ပြီးလို့ရှိရင်ဒီမှာ cash account မှာတရက်တလ2022ဖြစ်တဲ့အတွက်အမားတို့က capital မှာလည်းတရက်တလ2022 capital introduce ဒီ cash account မှာရှိရဲ့ဥစားပေါ့နော်ဒီ cash book မှာရှိတဲ့ဒီ voucher number အဲဒါကအမောင် cash book နဲ့ cash account နဲ့သွားမှာပေါ့နော် cash account မှာရှိတဲ့ voucher number reference number RV001 နဲ့ဒီ capital account မှာအမားတို့ကဗာလဲဆိုရင် credit 3500ဆိုပြီးအမားတို့ကထည့်လိုက်ရောเนาะ credit 3500ထည့်လိုက်ရောထည့်လိုက်ပြီးပြီဆိုဒါဆိုလို့ရှိရင် cash account မှာ debit capital account မှာ credit ဖြစ်သွားဟုတ်ပြီเนาะအဲဆိုလို့ရှိရင်အမားတို့နောက်ပိုင်းကြည့်လို့လဲလွယ်အောင်အမားကဒီမှာ capital account ဆိုပြီးတော့ဒီလိုမျိုးလေးရေးထားတယ်ပေါ့เนาะအဲဆိုရင် capital account ကိုအမားကနောက်ပိုင်းကြောက်လို့ရှိရင် account တွေကိုအမားတို့ကလွယ်လွယ်ကူကူသွားချင်တဲ့အခါကျတော့သူ့ရဲ့ capital account ဆို capital account ကိုအမားကဒီဟာ summary လေးလုပ်ထားတာပေါ့เนาะအဲ့တော့သွားချင်တဲ့အခါကျရင်အမားတို့ကဘာလို့လုပ်ရလဲဆိုရင် right click နဲ့နှိပ်ပြီးဟိုအောက်မှာ link ဆိုတာလေးရှိအဲ့ link လေးမှာအဲ့ဒီမှာအမားတို့ကဒီမှာပေါ့เนาะ place in this document ဆိုတာရှိရယ်အဲ့ဘာလဲဆိုအမားတို့ကဒီဟာလေးကိုနှိပ်လိုက်တာနဲ့တပြိုင်နက်တည်းသူ့ရဲ့ဒီမှာဆိုရင်ပြီးတော့ဒီမှာ capital account ပေါ့เนาะအမားတို့ကဘယ်ကိုသွားကျင်လာလဲဆိုတော့ဒီ capital ဆိုတဲ့စာသားလေးကိုအမားတို့ကနှိပ်လိုက်တာနဲ့သူ့ရဲ့ capital account လေးကိုသွားကျင်လာဖြစ်တဲ့အတွက်เนาะအမားတို့ကဒီ right click လေးနှိပ်လိုက်မယ် link ဆိုတဲ့ဟာလေးနှိပ်မယ်ပြီးလို့ရှိရင် place in this document ဒီအပေါ်ဟာမဟုတ်เนาะအောက်ကဟာလေး place in this document လေးကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်သူ့ရဲ့ဒီ capital လို့ရေးထားတဲ့အတွက် capital ရှိပေါ့เนาะ capital နောက်ထပ် capital account လေး capital generator account လေးအမားတို့ဆွဲထားတာဖြစ်တဲ့အတွက်အဲ့ဒီ account လေးကိုသွားမယ်ဆိုရင်ဒီမှာ capital ဆိုတဲ့စာသားလေးအမားတိဆောက်ထားတာရှိရယ်ပေါ့เนาะအဲ့ဒါလေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒီလိုလေးဖြစ်သွားပြီအဲ့ဒီပေါ်လေးတင်လိုက်တယ်ဆိုလက်ပုံစံလေးပေါ်တယ်အဲ့ဟာလေးကိုအမားတို့တစ်ချက်နှိပ်လိုက်မယ်ဆိုရင်သူကဘာလဲဆိုရင် capital account ရောက်သွားတာပေါ့เนาะဟုတ်ပြီအဲ့ဒါဆိုရင် capital account ထွက်ပြီးပြီနောက်တစ်ခါ cash account မှာ now transition ကိုကြည့် rental building ဘယ်လောက်လဲဆိုရင် first january 22 to 22 to 31 december 22ဆိုတော့ဒီ2022ရဲ့ january ကနေပြီးတော့ december အထိအင်္ဂါပေါ့เนาะဒီအခန်းငှားကပေါ့ဘေးဒင်းငှားကပေါ့အဲ့ဒီဘေးဒင်းငှားလားကို तू က cash account မှာဆိုလို့ရှိရင်ဘာလဲဆိုရင် credit နဲ့ तू ကထွက်သွားတယ်ပေါ့ငွေထွက်သွားတဲ့အတွက်လीအဲ့ဆိုလို့ရှိရင်အမားတို့ကဒီမှာကြတော့ဘာ account ရှိရမလဲဆိုရင် तू က rent account နဲ့ rental account ရှိရမယ်ပေါ့ဘာကြောင့် rent account နဲ့ rental account ရှိရမလဲဆိုရင်အမားတို့ကဒီခုဆွဲမဲ့ဒီ profit and loss account ဒီ balance sheet ဒီတလစာ report ဖြစ်နေတဲ့အတွက်အမားတို့ကဒီကောင်လေးကိုခွဲသွင်းရတော့မယ်ပေါ့နော်ဟိုဘယ်လိုခွဲသွင်းရမလဲဆိုလို့ရှိရင်အဲ့ဒါလဲဒီမှာအရင်တခါပြောပြပြီးပါပြီ5သိန်းကဘယ်ဟာလဲဆိုရင်5သိန်းကဘယ်လအတွက်လဲဆိုရင်အခုဆွဲမယ် January လအတွက်ဇန်နဲ့17လစာကြတော့17လစာဘယ်လောက်လဲဆိုလို့ရှိရင်17လစာ55သိန်းရဆိုလို့ရှိရင်ဘယ်ဟာအတွက်လဲဆိုရင် तू က prepaid ပေါ့เนาะကြိုပေးထားတဲ့ဈေးပေါ့အဲ့ဒါတွေကအမားတို့ကဒါလာစဉ်ဒီကောင် channel ရိုက်ရမယ့် account ပေါ့เนาะ prepaid တွေက channel ရိုက်ရမယ့် account နေအဲ့ဆိုလို့ရှိရင်အမားတို့ကဒီဟာကို2 account ခွဲထည့်ရမယ်ပေါ့เนาะအဲ့တော့အမားကဒီမှာတော့ရိုးရိုးရှင်းရှင်းလေးပဲ IMPA RAN ဆိုတဲ့ account ပဲထားလိုက်မယ်ပေါ့เนาะဒါပေမဲ့အမားတို့ထည့်ရမှာဒီမှာဘာလဲဆိုရင်လို့ရှိရင် RAN account မှာဒီ cash account မှာဆိုရင်360ထွက်သွားတယ်ဘာနဲ့လဲဆို credit နဲ့ဆိုလို့ရှိရင်အမားတို့ရဲ့ rent account ပေါ့နော်အဲဆိုအမားတို့ရဲ့ rent account ကိုအမားကကြည့်မယ်ပေါ့နော် rent account ကဘယ်မှာရှိတယ်လဲဆိုရင်အမဒီနားလေးရပဲခဏလေးရှာလိုက်မယ်
rent account อาม่าอาม่าซื้อท่าดิเชียวว่าน่าดี rent account นี่โอเคไอ้ rent account มาอาม่ารู้ว่าเปล่าเลยส่วนเสียตู้เย่ตู้ว่าพี่เด้เนี่ยเจนวายเนี่ยเซนเนี่ย rent rent for เจนวายเนี่ยเซนเนี่ยลูกพี่เอาไปอ่ะตู้ว่าเป็นแม่บ้านชั้นแม่ 001เนี่ยตู้ว่าง่ายดีบ่ rent ลงไล่เด็ดด้วย cash cash account มาตู้ว่า credit เนี่ยถอดตัวเลยด้วยตู้เย่ rent account ถ้า expense account บ่เนาะ expense account มาบาเลยส่วนเด็ดเป็นเนี่ยง่ายดีบ่ง่ายดีแท้พี่พี่ส่วนตู้ว่าจันทร์เนี่ยสัตว์ละสาวอามารู้ก็แท้อ่ะเอาไหมบ่เนาะจันทร์เนี่ยสัตว์ละสาวเป็นมาเลยส่วนเสียงถ้ามองลงเสียงเลยจะเข้าไปจ้าลงเสียงโอ้ปูพี่ว่าเสียงเอาลงเสียงเลยส่วนเสียงเนาะถ้าเรามาถ้าอามารู้ว่าแต่งพี่ว่าจันทร์เนี่ยแต่งใหญ่ไรตาบ่เนาะแต่เกิดเราลากงมาใหญ่เลยยากเลยบ่แล้วดีลงมาแท้บุโอเคดีลงมาแท้บ่เนาะดีลงแท้แนวอาม่ารู้ว่าเบอร์เก้าโอ้แท้ยังต้องแท้มาเลยส่วนเสียงถ้าเราเลือกกูกูอาม่ารู้ว่าแต่งพี่ว่าจะแต่งพี่จะเนี่ยย้ายเลยตาบ้านเราที่เราจะเนี่ยไม่ย้ายเลยย้ายเลยปะเราที่เก้าโอ้บาลูเลยส่วนถ้าจูบีถ้าเลยสิปะเนาะprepaid rent ส่วนพี่ว่าprepaid rent เนี่ยมาแบบอาม่ารู้ยังแท้ไรไม่กว่าเนาะแล้วก็เนี่ยขาจะมาอาม่ารู้จะเนี่ยย้ายไม่ปะแล้วส่วนเสียง prepaid rent ปะเนาะเดี๋ยวว่า prepaid rent นี่เนี่ยอ๋อ sorryเอามาฉีดเนาะเดี๋ยวพรีเพย์แรนส่วนเอามาใช่ไหมเก่าผู้เอามาทำอะไรไหมเปล่าเราพรีเพย์แรนส่วนเฉยมาลูกกับพรีเพย์แรนโอ้ที่มาอามาก็ไรคลินในเมลลินเลท่าไรเมลพี่ลูกเฉยมาสวยท่าเลยพรีเพย์แรนส่วนอะไรสิเลยที่หาเลยอามาตัดจีไรเมลปอนน์แรนพรีเพย์แรนส่วนเอามาฉีดอ่ะ prepaid rent นี่ตัวจีไลเมซอยินดา prepaid rent นี่เนี่ยที่มาชื่อเมบ่ไอ้นี่มาจ้าเราอาม่าก็ที่มา55เต็มไม่ท่าเราอู้ติ้ง60ลงท่าเมบ่เนาะบาละซอคุณเอาพี่อาม่าโหลละกုံเนี่ยคาจามาจานเนี่ยย้ายมาဖြစ်တယ်တော့เนาะ5เต็มအမြောက်12လသာပေါ့เนาะติ้ง60အဲ့ဒါဆိုလို့ရှင်အမ่าတို့ကဟိုးဟွာมาပေါ့เนาะဒီအဲ့ဒါကိုဒီကောင်လေးကိုအမ่าဟုံးကိုတွားခြင်းတယ်ဆိုရင်သူကလင့်နဲ့လင်းလေးလုတ်ပြီးတော့ဒီမှာပဲအဲ့ဒီဟိုးအပေါ်ဆုံးမှာရှိတဲ့ဟုံးလေးကိုဒီမှာနှိပ်လိုက်ရင်လည်းရတယ်အဲ့ဒါဆိုလို့ရှိရင်ဒါလေးနှိပ်လိုက်တာနဲ့ဟုံးကိုတန့်ရောက်သွားပါတော့အဲ့ဆိုလို့ရှိရင်အမားတို့ကဒီ cash account မှာဆိုလို့ရှိရင် तू ကဘာလဲဆိုရင်360 credit နဲ့ထွက်သွားတယ် prepaid rent မှာဆိုလို့ရှိရင် तू ကဘာလဲ debit နဲ့360ပေါ့ဒါဆိုလို့ရှိရင် prepaid rent ကိုတွားကြည့်လိုက် debit နဲ့360ပေါ့ဒါဆိုရင် debit entry ပြည့်သွားပြီပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်နောက်တစ်ခုကကြတော့cash account မှာ now transition တကူက purchase furniture ပေါ့ purchase furniture ဆိုလို့ရှိရင် furniture တွေဝယ်လိုက်ပြီဆိုတာနဲ့အမတို့က fair set လို့သိပြီပေါ့နော်ဒါဆိုလို့ရှိရင်အမတို့က furniture account ပေါ့နော် furniture account ဥစ္စာဖြစ်တယ်ဆိုရင်အကယ်လို့ပေါ့နော်ဒီမှာ sample လေးမှာ furniture တွေဘယ်လိုရေးထားလဲဆိုလို့ရှိရင်ဒီမှာ fit furniture and fitting ဆိုတာလည်းရှိတယ်အဲ furniture and fitting ဆိုရင်လည်းဒီမှာအမတို့က furniture and fitting ဆိုပြီးတော့ဒီ cash account မှာရေးလိုက်လည်းရတယ်ပေါ့နော် furniture တစ်မျိုးတည်းနဲ့တခြားဟာတွေလည်းထည့်လို့ရတယ်ပေါ့နော် furniture and fitting ဆိုပြီးတော့ထည့်လိုက်ပြီဆိုလို့ရှိရင်အဲ့တော့ purchase furniture လို့ပြောတဲ့အတွက်ဒီ account ကိုအမတို့က furniture and fitting ဆိုတဲ့ account တစ်ခုဖွင့်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီမှာ cash account မှာဆိုလို့ရှိရင်ဒီ app တော့ဗာလဲဆိုရင် credit နဲ့ငွေထွက်သွားတဲ့အတွက် furniture and fitting မှာဆိုလို့ရှိရင် तू က debit နဲ့70သိန်းဖြစ်မှာပေါ့နော်အဲဆိုလို့ရှိရင်အမတို့က furniture and fitting ကိုသွားမယ်လင်းလေးနဲ့ယူမယ်ယူပြီးဆိုလို့ရှိရင်အမကဒီဘက်မှာ furniture and fitting ဆိုတဲ့ဟိုစားအကောင့်လေးတစ်ခုတိစောက်ထားတယ်ပေါ့အဲဆိုလို့ရှိရင်အမအဲ့ဒီကိုသွားကြည့်လိုက်မယ်ပေါ့အဲ့မှာဆိုလို့ရှိရင် furniture and fitting မှာအမတို့ကခုနက cash နဲ့ဘာဖြစ်သွားလဲဆိုရင် debit ဖြစ်သွားဟိုစားပေါ့ credit နဲ့ငွေထွက်သွားတယ်ပေါ့နော်ဒီလီအားလေးကိုလည်းလေးလုတ်ပြီးတော့ home ကိုပို့ထားလိုက်ပါတော့ home ကိုပို့ထားလိုက်ဆိုရင် तू อ่ะဟိုဒီတန်းသွားလို့ရတယ်အဲ့တော့ cash account မှာဗာလဲဆိုရင်ဟိုပေါ့เนาะ तू อ่ะ3ရက်နေ့ date နဲ့เนาะ PV02 နဲ့เนาะဟို10သိန်းပေါ့3ရက်နေ့ date နဲ့ PV02 နဲ့10သိန်းဆိုပေါ့အဲ့ဆိုလို့ရှင်ဒီမှာက3ရက်နေ့ date ဆိုတော့3ရက်တလပေါ့เนาะ3ရက်တလ20နဲ့3ရက်တလ20နဲ့เนาะ PV02 နဲ့ဆိုလို့ရှိရင် तू อ่ะဘယ်မှာလဲဆိုရင် debit ပေါ့ဟိုမှာငွေထွက်သွားတာဆိုတော့ credit ပေါ့เนาะ10သိန်းအဲဆိုလို့ရှိရင် तू อ่ะဘာလဲဆိုရင်ဒီမှာအဲ तू 10သိန်းဝင်နေပြီပေါ့เนาะ distribution က purchase furniture ပေါ့ဒီကောင်လေးကတော့အမှန်တိုင်းပြောလို့ရှိရင်အမားတို့ကလေဟိုလိုမျိုးလေးတွေဟို journal တွေအကုန်လုံးတန်းစီရိုက်တာကတော့အရန်လွယ်တယ်ပေါ့เนาะဒါပေမဲ့လို့
อะไรมีอะไรเลยลูกชิ้นนี่มาลูกอ่ะว่าก้าวยังนี่ชาลีไม่ตีมาสู้ลูกว่าเนาะก้าวก้าวนี่ชกด้วยตัวมาสู้ลูกตู้ยังทับพาวดีก้าวทุกอย่างทับพาวเดบิตเครดิตตู้เนี่ยทับพาวเลยน้ำเลยมาสู้ลูกที่ก้าวอ่ะมาเปลี่ยนนะที่อันนี้เด็กกองตู้ยังมีอ่ะน้องส่งจ้าอ่ะมาทรายมาพลูลิที่อะไรสู้ว่าเปลี่ยนชนะวะเนาะอ่ะมองลูกชิ้นทรายมันเลยน้ำเลยมาสู้ลูกเลยเนาะอ่ะเวลาสู้ลูกชิ้นกูสู้ลูกชิ้นมาลูกอ่ะดีว่าแฟนเนชั่นฟิตเต้มาบาเลยสู้ลูกชิ้นว่าดีว่าเปลี่ยนตัวไปก่อนเนาะแฟนเนชั่นฟิตเต้มาเซตติ้งที่มาแคชเพลตัวเลยด้วยตู้เย่แฟนเนชั่นฟิตเต้มาบาเลยส่วนเดบินเนี่ยเซตติ้งที่มาเว้นท้ายก่อนเนาะอามาก็ที่หาส่วนที่เป็นมา accumulated depreciation เลยมาที่เทมาเทรายก่อนเนาะบาเลยส่วนแล้วก็มีส่วนเลยที่อากางเรียเลยอามารู้ว่าว่าจานเนี่ยมาส่วนเนาะที่ก็เลย depreciation จานเนี่ยมาเพื่อเดด้วย depreciation accumulated เนี่ยจานเนี่ยมาเพื่อเดด้วย fair set ที่แม่เนี่ยอามาที่แบบนี้มาลุ้มอยู่ accumulated เลยแท้ท่าเลยปะเนาะเอาเวลาส่วนเลยที่มีโอซาวิโอมินเนสเซสหรอคู่ส่วนเลยที่เนี่ย double entry เลยเนี่ยน้าเลยไม่รู้เทนเนี่ย now วิโอจ่ายแล้วมา double entry โอที่เซบิโอตัวเองจ่ายไม่ปะเนาะอ๋อถ้าเลี้ยวว่าพิจารณาส่วนไล่ลงจีบ้าแกลูกน้าไม่เลี้ยวส่วนเลยที่เนี่ยมาคอมเมนต์เลยมาพิพิปะเนาะไม่ไปบ้าปะเนาะบางทีเราเลยส่วนมาทีวิโอเลี้ยวที่เราไม่เปลี่ยนเนี่ยวิโอมาถ้าเลี้ยวเราก็ริมเปลี่ยนลูกไปอะไรด้วยปะเนาะน้าเลยสิจีเนี่ยว่าจีเดียดูเลยแต่เช้าเส้นสิ่งนี้อะไรเราตัวเราน้าเลยมาว่าที่ว่าคลีเดียวน้าเลยสิจีเนี่ยเราน้าเลยอะไรสิลูกชิ้นเนี่ยมาเปลี่ยนไม่ไปปะเนาะที่อะไรดีลูกไม่เปล่าเลยลูกปูบีเราไม่ชอบตัวมันลาบอนอมาดีลูกไม่กงลงเดี๋ยวสาวบอนะแต่สิบีเราจานเนี่ยเดบิตเครดิตเดบิตเครดิตย้ายตัวบีเราไปเส้นเปลี่ยนละอมาเส้นร้านนี่เป็นเมลูกทางเลี้ยงก็รอโอ้เนี่ยชาลีเด็กปกติว่าเมลูเทนว่าดีลูกปงใจมิวเลนเนี่ยดีฟอร์มแบบนี้อมาเปลี่ยนอะไรด่าบอนะแต่แกเราอมาเต้นเนี่ยเดี๋ยวบอนะเอฟเอฟเอเซนเนี่ยลินเชตเดฮาสเลยเนาะยันเลยเดี๋ยวบอเอฮาสเลยเช่นเนาะเอฟเอฟเอเซนอะไรยันยันเต้นยาวมาเลยเนาะเต้นบีเดียกาจามาตัวจ้าดีหัวเลยโอ้ดีอาการที่สาวได้ไปน้ำเลยมาสูรุนักเชื่อกันเลยชั่วจะชั่วว่าบ้านเราไอ้บ้านไอ้เจ้าแม่แต่เป็นเนี่ยโอ้ยยืดเส้นเลยตีลูกเช่นเนี่ยส่วนเนี่ยตีอย่างลูกบ้านเราถ้าโอ้ยเนาะอามารู้โอ้ยเนาะส่วนตัวเลยจะสาวเด่นเนี่ยลูกเด็กเขี้ยบถ้าทุกที่อาเขี้ยบไอ้เจ้าเนี่ยต้องมีอ่ะที่โอ้บ้านเราเจ้าเนี่ยเลยจะเอาตะกางเส้นสีตีสาวไปอ่ะอากางเนี่ยตีสาวทาร์เลยเขี้ยบเนาะอะคุณเอาไปจ้าเราบาริลาเลยสุดอ่ะคุณเอาไอ้บ้านไอ้เจ้าเนี่ยลินิชัยไปอ่ะลูกเด็กเขี้ยบเนาะน้าเด็กเขี้ยบจ้าเราอ่ะยืดเส้นเนี่ยตีตัวเองสาวเด็กต้องมีเท่าไรเด็กเขี้ยบกูว่าเราสาวต้องนักขี่ยาวในวันเนาะทำไมถ้าเราดูที่ยามยาวขี่บ่เนาะที่สาวจีเรียบเฉยมาต้องเนี่ยอยู่เช่นเนี่ยขี่บ่เนาะเราอามาถ้าเราเปียบไปเลยสุดาก็ไอ้คนนั้นเราไม่รู้โอซาบอดีก็ยังต้องพอดีอะไรดีตัวผมตัวนี้เลยที่เสียใจเนาะอามาถ้าเราเปียบไปแล้วบ่เนาะเราอามาเสียบีโอโอซาบอเนาะเรียกว่าวิดีโอเลยเราเรียกว่าเราไปเมื่ออามาสกับเราเนี่ยเมียเนี่ยด้วยน้ำเนี่ยอะไรสิลูกเช่นเนี่ยก็แม่มาเย็บไปอาศัยอามาเปียบมีเช่นยามเองบ่เนาะเขาไปอาศัยลูกเช่นน้าวิดีโอมาด้วยไหมเนาะ